အနောက်ပိုင်းခင်တရားရုံးမှာရုံးထုတ်ခဲ့တဲ့မေလ25ရက်နေ့ရုံးချိန်မှာတော့အင်အကူမိန်ကလေးငယ်၂ယောက်ကိုညှဉ်းပန်းနှိပ်စက်မှုနဲ့တရားစွပ်စွဲခံထားရတဲ့အင်ဝါအချုပ်ဆန်မိသားစု6ယောက်ကိုတယောက်ချင်းစီရင်ဆိုင်ရမယ့်အမှုတွဲတွေနဲ့စွဲချက်တင်မယ်လို့အမိန့်ချလိုက်ပါတယ်။အမှုမှာကိုရိုင်းပါဝင်သူတွေမဟုတ်တဲ့ဒေါ်တီရီလတ်နဲ့ဦးကိုလာတို့ကိုလူကုန်ကူးမှုတာစီရေးဥပဒေပုံမှာအားပေးကူညီမှုပုံမှာတွေနဲ့စွဲချက်တင်ခဲ့ပြီးဦးတင်မင်းလာဦးရာဇာသွန်းဒေါ်တင်သူစာနဲ့ဒေါ်စုမူလာတို့၄ယောက်ကိုတော့လူကုန်ကူးမှုဥပဒေကလေးတငယ်ငင်းပန်းနှိပ်စက်မှုဥပဒေထိခိုက်နာကျင်စေမှုဥပဒေတွေနဲ့တရားရုံးကစွဲချက်တင်လိုက်တာပါဒေါ်တင်သူစာဦးတင်မင်းလာနဲ့ဦးကူလာတို့အတွက်လိုက်ပါဆောင်ရွက်ပေးနေသော၈နေဦးတန်းမြင့်ကတော့တအိမ်ထဲမှာနေပြီးမသားလို့အားပေးမှုမြောက်တယ်ဆိုရင်အိမ်ဘေးကလူတွေကိုပါဆွဲထည့်လို့ရတယ်လို့ဆိုပါတယ်အနီးအနားမှာရှိတာနဲ့အားပေးကူညီမှုမမြောက်ဘူးလို့သူကပြောပါတယ်တို့၈နေတွေကတုံ့တက်တာရောဒီဆွဲချက်အစ်စ်မှာဥကိုလာနဲ့တေးလေးလာကကျင်းနေပြုတ်ရမယ်လို့ရှင်ရအားလုံးကမျောမှန်းကြတယ်။ဟောဆိုတို့ကကိုရီးလာကိုလောက်တာလည်းမဟုတ်ဘူး။နော်အဲတခုကြီးရယ်တဲ့အိမ်ထဲနေတယ်မတားဘူးဘာညာဆိုတဲ့ဟာတော့ခုနကပြောလို့အိမ်ဘေးကလူတွေပါဆွဲထည့်ပါလား။ဟုတ်တော့အဲဒါမျိုးပေါ့ကဥပမာပြရင်ဟုတ်တယ်မလား။အနည်းအနားမှရှိတာနဲ့အာပေးကူညီတယ်လို့ပြောလို့မရဘူး။ဟုတ်တော့အနည်းအနားရှိတဲ့သူကြီးအာပေးကူညီတာနှုတ်နဲ့ကာယကံဝစီကံမနှောကံနဲ့အာပေးမှသူ့အနေနဲ့အာပေးကူညီမြောက်တယ်။ဟုတ်တော့နော်။အခုတော့မဟုတ်ဘူး။ပုဂ္ဂိုလ်လက်တို့တေးလက်တို့ဟာအနည်းအနားမှရှိတယ်ဆိုတော့ဆွဲချက်တင်တာဒီအမှုမှာလူကုန်ကူးမှုနဲ့ထိခိုက်နာကျင်စေမှုအတွေ့တရားလိုပြတ်တက်တည်73ယောက်ဏီပါစစ်ဆေးခဲ့ပြီးကလေးတငယ်အမှုအတွေ့တက်တည်5ယောက်ကိုစစ်ဆေးပြီးဆွဲချက်တင်အမိန့်ချခဲ့တာပါဆွဲချက်တင်ထားတဲ့အမှုနဲ့ပတ်သက်ပြီးပြန်ခေါ်တက်တည်တွေကိုတော့လာမယ့်ဇွန်လ10ရက်နေ့မှာစစ်ဆေးသွားမှာဖြစ်ပါတယ်တရားခံ၈နေဦးတန်းမြင့်ကတော့မြန်မာနောင်းကကူဆွေဝင်းအနေနဲ့လာအစီမခံပဲဘီးရှောင်နေတာပြုတ်ဆိုးတယ်လို့ပြောဆိုခဲ့ပါတယ်ဒီအမှုမှာဥပမာသတင်းမီဒီယာအဖွဲ့ကကိုလှုပ်ထားတဲ့လုပ်ငန်းကိုလုပ်ငန်းရဲ့အတွေ့အကြုံနဲ့အပြစ်မှန်ကိုဒါရောက်ပြီးအစ်စ်ခံရရနော်ဥပမာဦးစွေဝင်နော်သတင်းကြောက်ဆုံးသူတယောက်လုံးကသတင်းကြောက်ဆုံးလုပ်နေပြီးတော့ဒီအမှုမှာအစဆုံးသူအကောင့်တက်ခေါ်ခဲ့တယ်လို့သူကယူဆတယ်နော်ယူဆတဲ့အတွေ့အကြုံဒီအမှုရဲ့အစဆုံးကိုပုံစံချပြီးတော့ရုံးရှိမှရဲရဲတင်းတင်းပြောရဲဆိုရဲရဟုတ်ပါအခုတော့ပြောရဆိုရဲမရှိဘဲနဲ့သူကဘေးရှောင်ထွက်သွားတယ်။နော်။ဘာအကြောင်းကြောင့်လဲဆိုတာသူလည်းပြောလို့မရအောင်။ဟုတ်လား။ဦးစွေဝင်းကဘင်းလောက်ကမှသူကလာပြီးအစ်စ်မခံမဲနဲ့လှုပ်ထားတာတော့နည်းနည်းရုပ်ဆိုးတာပေါ့ကွာ။